ရှာမှာကျင်ပါမယ်နိုင်နိုင်စူပါစိတ်မှာ99ချက်ထဲနဲ့ဝယ်နိုင်မယ်မဟာခွင့်ရဲ့ crazy နိုင်နိုင်ချက်ဒီအစီအစဉ်ကိုတည်ပြီးကြပြီလားနာမည်ကျော် brand များမှာ fashion electronic လူသုံးကုန်စားသောက်ကုန်ပစ္စည်းများကိုမြန်မာငွေ99ချက်ထဲဖြင့်စက်တင်ဘာလ9ရက်နေ့ဝယ်နိုင်မှာဖြစ်လို့အခုပဲ shop ကို download ရယူပြီးနိုင်နိုင်စူပါစိတ်မှာ limited ပေါင်းစင်နေကြဖို့ဖိတ်ခေါ်လိုက်ပါတယ်